မီဇီမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဇူလိုင်လ26ရက်နေ့မီဇီမာနျူးစာဝါမီဇီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်မုံပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီနဲ့ UWSA အပါအဝင်မြောက်ပိုင်း3ဖွဲ့တွေ့ဆုံတဲ့သတင်းကြောက်တကားမြို့နယ်ကတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကဗိုလ်ကြီးအပါအဝင်5ဦးတည်ဆုံတဲ့သတင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်ပြောင်းဖို့စီစဉ်နေတဲ့သတင်းပုဒ်ဒလင်မြို့နယ်အရင်းကတရားမဝင်တစ်တန်ချိန်30နေပါကိုပြည်သူ့လုံခြုံရေးအဖွဲ့ကဖမ်းဆီးတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာစစ်ကောင်စီနဲ့ UWSA အပါအဝင်မြောက်ပိုင်း3ဖွဲ့တွေ့ဆုံခဲ့ပါတယ်ဒီသတင်းအပြည့်စုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမြောက်ပိုင်းမဟာမိတ်အဖွဲ့များဖြစ်တဲ့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP ရှမ်းပြည်တိုးတက်ရေးပါတီSSPP နဲ့မိုင်းလာအဖွဲ့လိုလူသိများတဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ် NDAA တို့နဲ့စစ်ကောင်စီလက်အောက်ခံငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC တို့ကနေပြည်တော်တွင်တွေ့ဆုံဆွေးနွေးခဲ့ကြောင်းသိရပါတယ်။အဲ့ဒီတွေ့ဆုံဆွေးနွေးမှုကိုဇူလိုင်20ရက်နေ့ကစကားနှစ်ရက်တာကျင်းပခဲ့တာဖြစ်ပြီးအခုတချိန်တွေ့ဆုံဆွေးနွေးမှုဟာ FPNCC အဖွဲ့ဝင်ဖြစ်တဲ့ UWSA ဝတ်တပ်ဖွဲ့ SSPP တပ်ဖွဲ့နဲ့မိုင်းလာတပ်ဖွဲ့ NDAA တို့ကြားတွဲဆောင်ဆွေးနွေးမှုမှာ၅ချိန်မြောက်ဖြစ်ကြောင်းလည်းသိရပါတယ်။ဆွေးနွေးပွဲပြီးမှာနှစ်ဖက်သဘောတူညီချက်များကိုလက်မှတ်ရေးထိုးခဲ့ကြောင်းစစ်ကောင်စီဘက်ကအကြမ်းဖျင်းထုတ်ပြန်ခဲ့တော့လဲ UWSP ကတော့နိုင်ငံရေးဆွေးနွေးခြင်းမရှိဘဲဒေသဖွံ့ဖြိုးရေးကိုသာဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒုဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့စစ်ကောင်စီရဲ့ NSPNC ဟာမြောက်ပိုင်း EAO 3ဖွဲ့နဲ့အရင်က2ချိန်ဆွေးနွေးခဲ့ပြီး2ချိန်လုံးမှာပြည်သူ့ကာကွယ်ရေးတပ် PDFR လက်နက်မပေးရန်အပါဝင်အတိုက်ခံအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်တော်စုလွတ်တော်ကုစားပြုကော်မတီ CRPH နဲ့ PDF တို့အားမကူညီရန်ဖိအားပေးပြောခဲ့ပါတယ်။သို့တော်လည်းစစ်ကောင်စီရဲ့ပြောဆိုချက်ကို UWSP ဘက်ကလက်မခံနိုင်ကြောင်းတင်းတင်းမာမာတုံ့ပြန်ခဲ့တဲ့နောက်အခုတခါကျင်းပတဲ့မြောက်ပိုင်း EAO 3ဖွဲ့နဲ့ဆွေးနွေးပွဲမှာ PDF ကိစ္စကိုစစ်ကောင်စီဘက်ကထည့်မပြောဆိုတော့ခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်17ရက်နေ့မှာလည်းငင်းငင်းညီလာခံပြုတ်လို့ရန်အတွက်အာနာသိန်းစစ်ကောင်စီလက်အောက်ခံ NSPNC နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တက်မတော် RCSS SSA တို့ကဆွေးနွေးခဲ့ကြပါတယ်လက်ရှိမှာ UWSP ဦးဆောင်တဲ့မြောက်ပိုင်း EAO 3ဖွဲ့ဟာစစ်ကောင်စီအပါအဝင်တရုတ်နိုင်ငံနဲ့လည်းမိတ်မပြတ်ဆက်ဆံနေသလို NUG CRPH နဲ့ PDF စတဲ့ຫນွေဦးတော်လှန်ရေးအင်အားစုများကိုလည်းထိတွေ့ဆက်ဆံနေကြောင်းနိုင်ငံရေးလေးလာတဲ့သုတေသီများကဆိုပါတယ် UWSP ဦးဆောင်တဲ့မြောက်ပိုင်း EAO 3ဖွဲ့ဟာ2022ခုနှစ်မေလ30ရက်မှာနေပြည်တော်မှာစစ်ကောင်စီနဲ့ပထမအကြိမ်ငြိမ်းချမ်းရေးဆွေးနွေးခဲ့ပြီး2023ခုနှစ်ဇန်နဝါရီလပထမပတ်မှာစစ်ကောင်စီကိုယ်စားလှယ်များနဲ့ဒုတိယအကြိမ်ဆွေးနွေးခဲ့ပါတယ်။မြောက်ပိုင်းမဟာမိတ် EAO 9ဖွဲ့ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကိုလက်မှတ်မထိုးထားတဲ့ EAO များဖြစ်ပါတယ်။လက်ရှိစစ်ကောင်စီလက်အောက်ခံNSPNC နဲ့တွဲဆုံဆွေးနွေးနေတဲ့ရှမ်းပြည်တက်မတော် SSPP တက်ဖွဲ့ဟာမြေပြင်မှာတော့စစ်ကောင်စီတက်ဖွဲ့တွေနဲ့စစ်ရေးတင်းမာမှုရှိနေကြောင်းသိရပါဗျ။ပြီးခဲ့တဲ့ဇွန်လလယ်ပိုင်းချိန်မှာလဲလဲချမြို့နယ်အတွင်းမှာရှိတဲ့ SSPP တက်စခန်းအားလုံးစုခွာရန်စစ်ကောင်စီမှဖိအားပေးညွှန်ကြားမှုကို SSPP တက်ဖွဲ့မှလက်မခံတဲ့အတွက်စစ်ရေးတင်းမာမှုများရှိနေခြင်းလည်းဖြစ်ပါတယ်။ပဲခူးရိုင်းကျောက်တကားမြို့နယ်ကနန်စကြီးဝါအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်စစ်ကောင်စီတပ်ဘက်ကဗိုလ်ကြီးအပါအဝင်5ဦးထက်မနည်းတိဆုံးခဲ့တယ်လို့ကျောက်တကားမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဇူလိုင်လ25ရက်နေ့ည9နာရီခန့်ကကာကြီးတစီမီးရဲနှစီနဲ့နန်စကြီးဝါဘက်ကိုရောက်ရှိလာတဲ့အင်အား40ကျော်ပါစစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့မှရှေ့ထွက်မိုင်းနဲ့အနီးကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုအရင်းစစ်ကောင်စီတပ်ဖက်မှဗိုလ်ကြီးတအုပ်အပါအဝင်5ဦးတိဆုံးက9ဦးခန့်အပြင်းထန်ဒဏ်ရာရရှိခဲ့လို့တောင်ကိုစီယုံကိုအတွင်းလိုနာအဖြစ်ပို့ဆောင်ထားရကြောင်းကျောက်တကားပါကဖာကပြောပါရယ်အဲ့ဒီတိုက်ပွဲမှာ BA94 တနတ်တလက်သိမ်းဆီးရရှိခဲ့တယ်လို့သိရပါရယ်ကျောက်တကားမြို့နယ်နန်စကြီးဝါမှာဇူလိုင်လ19ရက်နေ့ကလည်းစစ်ကောင်စီတပ်နဲ့ EAO PDF ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဖက်မှဗိုလ်ကြီးအစင်အပါအဝင်40တောက်ဦးတိဆုံးက40ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ24ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ခင်ဗျာလက်ရှိမှာကျောက်တကားမြို့နယ်အရင်းစီအေးတင်းမာနေပြီးနန်စရှင်အိုလာတလိုက်ခင်ဖိုတာချောင်းဝ
တောင်ခင်အလိုက်နဲ့နွားရီချောင်းစတဲ့ကြီးဝါတွေကဒီတာခံ8000ခန်းဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်ခင်ဗျာ။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုနေအိမ်အကျဲချုပ်ပြောင်းဖို့စီစဉ်နေပါတယ်။ဒီသတင်းအပြည့်အစုံကိုကိုရဲရှင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဒေါ်အောင်ဆန်းစုကြည်ကိုနေပြည်တော်အကျဉ်းထောင်ကနေအိမ်အကျဲချုပ်ပြောင်းရွှေ့ဖို့အာဏာသိမ်းစစ်ကောင်စီကစီစဉ်နေတယ်လို့လွန်ကျော်ရေးတာဝန်ရှိသူတူကိုကိုကားပြီး AB သတင်းဌာနကဇူလိုင်25ရက်နေ့ကဖော်ပြလိုက်ပါတယ်။နေပြည်တော်အချုပ်ထောင်မှာထောင်တွင်းအကျဉ်းချခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကိုဒုတိယဝန်ကြီးအဆင့်နေထိုင်တဲ့နေပြည်တော်ကနေအိမ်တစ်လုံးကိုစစ်ကောင်စီကပြောင်းရွှေ့လိုက်တယ်လို့အကျဉ်းထောင်နဲ့နှီးဆက်သိရှိသူကပြောပါတယ်။စစ်ကောင်စီတည်တဲ့ဗုဒ္ဓရုပ်ပွားတော်ကြီးဖွင့်ပွဲအထိမ်းအမှတ်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ကိုအကျဉ်းထောင်ကနေအိမ်အကျဲချုပ်ပြောင်းမှုကြေညာဖို့ရှိတယ်ဆိုပြီးနေပြည်တော်မှာရှိတဲ့တာဝန်ရှိသူတူက AP သတင်းဌာနကိုပြောဆိုတယ်လို့ရေးပါတယ်။အဲ့ဒီဗုဒ္ဓရုပ်ပွားတော်ဖွင့်ပွဲအခမ်းအနားကလာမယ့်အပတ်အင်္ဂါနေ့လုပ်ဖို့စီစဉ်ထားတယ်လို့လည်းသိရပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုဘယ်နေရာပြောင်းရွှေ့မယ်ဘယ်နေ့ပြောင်းမလဲဆိုတာကိုတော့အတိအကျမသိကြောင်းလဲနေပြည်တော်အရာရှိကပြောကြောင်း AP သတင်းမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇူလိုင်9ရက်နေ့ကထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမွန်ဝီနိုင်းနဲ့ဒေါ်အောင်ဆန်းစုကြည်တို့တီးတန့်နှစ်ဦးတည်းတွဲဆောင်ခွင့်ရခဲ့ပြီးနောက်ဒေါ်အောင်ဆန်းစုကြည်ကိုနေရာပြောင်းရွှေ့ထားတယ်ဆိုတဲ့သတင်းထွက်ပေါ်လာတာပါ။နှီးဆက်သူတွေကတော့ထိုင်းနိုင်ငံသားရေးဝန်ကြီးအချင်းထောင်မှာလာရောက်တွဲဆောင်တာမဟုတ်ဘူးလို့လည်းပြောဆိုကြသလိုအဲ့ဒီချိန်တည်းကဒေါ်အောင်ဆန်းစုကြည်ကိုနေရာပြောင်းရွှေ့ထားသလားဆိုတာလည်းသိချမသိရပါဘူး။ထိုင်းဝန်ကြီးရဲ့အဆိုပါခီးစဉ်ကမြန်မာစစ်ကောင်စီနဲ့ဘန်ကောက်ဆိုရတို့ကြားဆက်ဆံရေးပုံမူခိုင်မာအားကောင်းစေရုံသာမကထွင်လုံးတက်တက်သာဖြစ်ကြောင်းမြို့သားညီညွတ်ရေးဆိုရနဲ့ဆရာနာရှင်စန့်ကျင်အင်အားစုတွေဘက်ကဝေဖန်ထောက်ပြကြပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကတည်းကဖမ်းဆီးခံရရတာဖြစ်ပြီး2022ခုနှစ်ဇွန်လ22ရက်နေ့မှာနေပြည်တော်နေအိမ်ကနေအကျဉ်းထောင်ကိုမပုတ်ခင်အထိစစ်တပ်စခန်းလိုယူဆရတဲ့နေရာတစ်ခုမှာချုံနှောင်ထားခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာ2020ရွေးကောက်ပွဲမှာအပြတ်အသတ်အနိုင်ရခဲ့တဲ့နောက်အစိုးရနောက်သက်တမ်းအတွက်လွှတ်တော်ခေါ်ယူမဲ့အချိန်မှာစစ်တပ်ကအာဏာသိမ်းပြီးဒေါ်အောင်ဆန်းစုကြည်နဲ့အစိုးရအဖွဲ့ဝင်တွေအားလုံးနီးပါးကိုဖမ်းဆီးထောင်ချခဲ့တာပါ။ဒေါ်အောင်ဆန်းစုကြည်ကိုစစ်ကောင်စီကပုံမှန်မျိုးစုံနဲ့တရားစွဲခဲ့ပြီးစစ်ကောင်စီလက်အောက်ခံတရားရုံးတွေကနေစုစုပေါင်းထောင်တန်း33နှစ်ချမှတ်ထားပါတယ်။စစ်ကောင်စီဘက်ကတော့ဒီသတင်းနဲ့ပတ်သက်လို့တုံ့ပြန်ထားတာမျိုးမရှိသေးပါဘူး။စကိုင်းတိုင်းဘုတ်တလင်မြို့နယ်ကွန်းချံကြီးပါရှိအိမ်ချံဝင်းတစ်ခုအရင်းမှတရားမဝင်တစ်တန့်ချိန်30နေပါကိုဘုတ်တလင်မြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ကဖမ်းဆီးရမိခဲ့ကြောင်းအဲ့ဒီအဖွဲ့တာဝန်ရှိသူထံမှသိရပါတယ်။ဇူလိုင်လ24ရက်နေ့ကဗုဒ္ဓလင်မြို့နယ်ကွန်းချံကြီးဝါကိုဒီသခံတို့ရဲ့တရင်ပေးချက်အရဝင်ရောက်ဖမ်းဆီးရမှာဂျွန်းပရောက်တမလန်စတဲ့တရားမဝင်တစ်တွေကိုဖမ်းမိခဲ့တာဖြစ်ပါတယ်။လူနေအိမ်ဝင်းထဲမှာတရားမဝင်တစ်တွေတွေ့တာအယူကြီးရဲ့မြို့နယ်တရားဇာတကော်မတီပြည်သူ့လုံခြုံရေးအဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့တာပါ။ပိုင်ရှင်ကမရှိတော့ပါဘူးထွက်ပြေးတာထင်တယ်။အဲ့ဒီချံဝင်းထဲမှာတစ်တန်30နေပါလောက်ရှိတယ်လို့ဘုဒ္ဓလင်မြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်ဖမ်းမိထားတဲ့တစ်တွေကိုအမျိုးသားညီညွတ်ရေးအစိုးရအယူကြီးရဲ့လမ်းညွှန်မှုအတိုင်းဆက်လက်ဆောင်ရွက်မှာဖြစ်တယ်လို့ဆိုပါရယ်ဖမ်းမိထားတဲ့တစ်တွေဟာအလောင်းတော်ကတပ်ပအိုးရင်မှတရားမဝင်ထုတ်ယူထားတဲ့တစ်တွေဖြစ်တယ်လို့ဘုဒ္ဓလင်မြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့မှတာဝန်ရှိသူကပြောပါရယ်ဒါပေမဲ့မင်းစမအနေနဲ့ဒေသခံတွေထံမှအသေးစိတ်ကိုအတည်ပြုချက်ရယူနိုင်ဖို့ကြိုးပမ်းနေဆဲဖြစ်ပါရယ်ဘုဒ္ဓလင်မြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့အနေနဲ့တစ်တွေဖမ်းဆီးမိတာမှာပထမဆုံးအကြိမ်လည်းဖြစ်ပါတယ်။အဆိုပါချန်ဝင်းအရင်းမှတစ်တွေကို2023ခုနှစ်မတ်လကလည်းအနောက်မြောက်တိုင်းစစ်ဌာနချုပ်နှာမခါမအင်အားသုံးဝင်ရောက်ပြီးတော့ဖမ်းဆီးခဲ့ဖို့ကြောင်းသိရပါတယ်ခင်ဗျာ။စစ်ဘေးရှောင်လာတဲ့နန်ဆိုင်ရန်ကြေးဝါကလေးငယ်တွေကြောင်းတက်နေပြီဖြစ်ပါတယ်။ဒီသတင်းအပြည့်စုံကိုမတ်ရွှေနယ်ကတင်ဆက်ပေးမှာဖြစ်ပါတယ်။နန်းစံရံကဆစ်ဆောင်လာကြတဲ့ကလေးငယ်တွေဟာအနီနာကြေးရွာတွေမှာကြောင်းတက်ရောက်နေကြပြီဖြစ်တယ်လို့ဒေသခံတွေကမျိုးစီမာကိုပြောပါရယ်။ကချင်ပြည်နယ်ရှိကချင်လူလဲရေးတမတော် KIA ဌာနချုပ်လိုင်စာဝင်းမောက်ကနန်းစံရံကြေးရွာမှာအခုလအစောပိုင်းကတည်းကနေ KIA နဲ့စစ်တပ်တို့အကြာကတိုက်ပွဲတွေတဖန်ပြန်ပြီးဖြစ်ပွားခဲ့တာပါ။ဒီတိုက်ပွဲဟာအခုဆိုတလာနီးပါးကြာတဲ့အထိဖြစ်ပွားပြင်းထန်နေဆဲဖြစ်ပါရယ်။ဒီလိုပြပွားလာတဲ့တိုက်ပွဲတွေကြောင့်နေရက်ပြန်နှံဆန်ရန်ဒေသခံတွေကတော့တခါပြန်ပြီးစစ်ဘေးလွတ်ရာဝိုင်းမော်နဲ့မြကြီးနားမြို့တွေကိုတိမ်းရှောင်လာကြပါရယ်။
ဒီလိုတင်းရှောင်လာတဲ့နန်းစံရံဒေတာခံတွေအနက်ဒေတာခံမိသားစု50လောက်ကနန်းစံရံကျေးရွာနယ်6မိုင်အကွာမှာရှိတယ်။တပတ်ချောင်းတစ်ဖက်ကန်းကကရာယန်ကျေးရွာမှာနေထိုင်နေကြပါတယ်။သူတို့နေထိုင်ရနေရာကကရာယန်ကျေးရွာက KBC နှစ်ချင်းခရစ်ယာန်အသင်းချုပ်ရဲ့စမားစုံနယ်သာသနာရုံးဝင်အတွင်မှာဖြစ်ပါတယ်။သာသနာရုံးဆိုပေမဲ့2011ခုနှစ်ကကချင်ဒေတာရင်းတကြောပြန်တိုက်ပွဲတွေစတင်နေကြတဲ့ကပြင်းထန်လာတဲ့ဆေးရည်ခြေနေတွေကြောင့်အသင်းချုပ်ရဲ့စမားစုံနယ်ရုံးကိုမြစ်ကြီးနားမြို့ကိုပြောင်းရွှေ့ထားတာဖြစ်တဲ့အတွက်အဆောက်အအုံဟောင်းတွေသာရှိတဲ့နေရာလေးဖြစ်ပါတယ်။အဲ့ဒီသာသနာရုံးအဆောက်အအုံကိုတင်းရှောင်လာတဲ့နတ်ဆန်ရန်ဒေတာခန့်တချို့ကသာသမီတွေကိုနှိဆက်ရကရာယန်ကြီးရွာကစတင်ကြောင်းမှကြောင်းအပ်ပြီးခိုးလုံနေထိုင်လိုက်ကြတာဖြစ်တယ်လို့ဒေတာခန့်တို့ကခုလိုပြောပါတယ်။အဓိကတော့ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ကလေးတွေစာတင်တာမရက်သွားဖို့စဉ်းစားရင်နန်းဆန်ရံရွာနဲ့အနီးကပ်ဆုံးမှာရှိတဲ့ကရာယန်မှာပဲနေဖို့လှုပ်ထားကြတာပါမြစ်ကြီးနားနဲ့ဝိုင်းမော်ကစစ်ဆောင်စခန်းတွေမှာတွားနေဖို့ကြတော့လေသူတို့တောင်အဆအဆအရာရာခက်ခဲနေချိန်မှာထပ်ပြီးအကူအညီတောင်းဖို့ကတော်တော်အဆင်မပြေဘူးထင်တယ်ဗျဒီမှာလဲဆရာဆရာမတွေရှိတယ်ဆိုတော့ဒီမှာပဲနေဖို့ဆုံးဖြတ်ပြီးခွဲပြီးနေနေကြတာပါတင်းရှောင်လာတဲ့ကလေးငယ်အများစုကတော့အခြေခံပညာမူလာတဲ့အဆင်တွေဖြစ်ပြီးလက်ရှိအချိန်မှာဆရာမ10ဦးတောင်မရှိတဲ့အတွက်ကျောင်းဆရာမကြီးကိုယ်တိုင်စာသင်ကြားပေးနေရတဲ့ကရာယန်စာသင်ကျောင်းမှာကျောင်းသူကျောင်းသားပေါင်း200ကျော်နဲ့အတူစာသင်ကြားနေကြတာကိုမြစည်းမရဲ့မြေပြင်သတင်းအဖွဲ့ကတွေ့ရှိခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လဆက်မိုင်းကစပြီးစစ်ကောင်စီကအင်အား100ဝန်းကျင်နဲ့နန်းဆန်ရံအနီးစစ်ကြောင်းထိုးလာတာကြောင့်ရွာလုံးကျွတ်နေပါမြစည်းနားနဲ့ဝိုင်းမော်မြို့တွေကိုထွက်ပြေးတင်ဆောင်ခဲ့ကြပါတယ်။2011တကြောပြန်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးနောက်နန်းဆန်ရံဒေသခံတွေကလိုင်စာမြစ်ကြီးနားဗမောစားတဲ့နေရာတွေကိုထွက်ပြေးတင်ဆောင်ခဲ့ရပြီး2018ခုနှစ်ဒီဇင်ဘာလလောက်မှာနန်းဆန်ရံဒေသခံတွေနေရပ်ပြောင်းနိုင်ခဲ့ကြတာဖြစ်ပါတယ်။လက်ရှိအချိန်ထိအာဏာသိမ်းစစ်ကောင်စီက KIA ဌာနချုပ်လိုင်စာကိုစည်ရေးအရာစိုးမိုးနိုင်မှုအတွက်လိုင်စာနဲ့12မိုင်လောက်သာဝေးတဲ့နန်းဆန်ရံရွာကိုခြေကုပ်ယူပြီးစစ်ကြောင်းထိုးနေသေးတာကြောင့်ဒေသရင်းတိုက်ပွဲတွေကဆက်လက်ပြင်းထန်နေဆဲဖြစ်ပါရဲ့ရှင်။ Elon Musk ကဒေတာရဲ့ငက်ပုံတစ်စိတ်ကို X သင်္ကေတနဲ့အစားထိုးပါတယ်။ဒီသတင်းအပြည့်စုံကိုကိုຫນွေဦးမှာတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။Twitter လူမှုကွန်ရက်ပိုင်ရှင် Elon Musk ကမတည်ငြိမ်တဲ့ social media platform ကိုအသွင်ပြောင်းဖို့အရှင်းမြင့်ကြိုးပမ်းမှုအဖြစ်တကမ္ဘာလုံးကအသိမဲ့ပြုထားတဲ့ Twitter ရဲ့ငှက်ပြပုံဒီဇိုင်းနေရာမှာဇူလိုင်လ24ရက်တနင်္လာနေ့ကစပြီးအဖြူရောင် X သင်္ကေတနဲ့အစားထိုးပြောင်းလဲခဲ့ပါတယ်လွန်ခဲ့တဲ့6လခန့်က Twitter ကို Elon Musk တို့လွှဲပြောင်းရောင်းချခဲ့ပြီးနောက်ပိုင်းများစွာသောပြုပြင်ပြောင်းလဲမှုတွေတဲကနောက်ဆုံးအဖြစ် Social Media တွေတဲကအထင်ရှားဆုံးဒီဇိုင်းတစ်ခုကိုဖျက်သိမ်းအစားထိုးလိုက်ကြောင်း Twitter ပိုင်ရှင်ဟောင်းနဲ့ကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်အသစ် Linda Yaccarino ကတနင်္လာနေ့ကကြေညာခဲ့ပါတယ် Platform ရဲ့အမှတ်တစိတ်သင်္ကေတအသစ်အောက်မှာ Post တစ်ခုကိုတွီးလုပ်တယ်လို့ခေါ်ဆိုခြင်းအစားX လုပ်တယ်လို့ခေါ်ဆိုရမှာဖြစ်ပြီး Twitter website ရဲ့လိပ်စာကို x.com အဖြစ်မွမ်းမံပြင်ဆင်ခဲ့ကြောင်း Elon Musk ကပြောပါရယ်လွတ်လပ်စွာပြောဆို권 X အတွက်အရာအားလုံးကိုအရှင်းမြင့်ပေးဖို့ X Corporation က Twitter ကိုဝယ်ယူခဲ့တာပါလို့တနင်္လာနေ့နှောင်းပိုင်းက Twitter မှာရေးသားခဲ့ပါရယ်တနင်္လာတိုင်းကျွန်းစိုးမြို့နယ်ကရှော့တောမော်ဂျီဝါရဲစခန်းကိုဇူလိုင်လ25ရက်နေ့ညနေ 6:45 မိနစ်အချိန်မှာတွားရောက်ပစ်ခတ်ခဲ့တယ်လို့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကထုတ်ပြန်ထားပါတယ်။အဆိုပါကြေးရွာရဲစခန်းမှာရေတပ်အရာရှိတို့ရောက်ရှိနေကြောင်းသတင်းရလို့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။စကစရေတပ်ကဇီအိုအစင်ရှိအရာရှိတို့ခွေရပိုက်ရောက်ရှိနေတယ်လို့သိရလို့လက်တပြတ်ဝင်ဖြစ်တယ်ဆိုတော့ထိဖို့ကရာခိုင်နှုန်းနဲ့ပါလိမ့်မယ်။ထိခိုက်သေးဆုံးမှုတော့မကြမိသေးဘူးလို့ကျွန်းစုံမြို့နယ်ပြည်သူ့ကာကွယ်ရှိအဖွဲ့ပကပရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်တိုက်ခိုက်မှုအရင်ပြည်သူ့ကာကွယ်ရှိတပ်ဖွဲ့ဘက်ကထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါရယ်ခင်ဗျာမီဇီမာနျူးစာဝါမီဇီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ